ကျင်းပမြေဟာခန်းဒီမြို့မှာဆိုရင်ရေမှန်ရောင်ရံနှစ်ပေကန့်အလို့နဲ့ ချင်းတွင်းမြေဟာခန်းဒီမြို့မှာဆိုရင်ရေမှန်ရောင်ရံနှစ်ပေကန့်အလို့နဲ့ဟုံးမလင်းမြို့မှာဆိုရင်ရေမှန်ရောင်ရံတစ်ပေကန့်အလို့ထိမြင့်တက်လာကြောင်းခန်းဒီမြို့နဲ့ဟုံးမလင်းမြို့များမှာမိုးလေဝသနှင့်ဇလားဗေဒဦးစီးဌာနပြောကြားချက်အရသိရပါသည်။ချင်းတွင်းမြေဟာခန်းဒီမြို့မှာ1280စင်တီမီတာဆိုရင်ရေမှန်ရောက်ရှိရန်နှစ်ပေကန့်အလို့ထိမြင့်တက်လာကဒနိုင်လျှင်10စင်တီမီတာခန့်မြင့်တက်နေကြောင်းနဲ့ခန
ရှင်ရင်အခုလိုပထမအကြိမ်ရေတက်တာကစိုးရိမ်ရေမှတ်မရောက်ခဲ့ပေမဲ့အခုတော့ဒီနှုံးနဲ့ဆက်တက်နေရင်စိုးရိမ်ရေမှတ်ကျော်သွားနိုင်တယ်လို့ဆိုပါတယ်အာမြင့်ကြီးကတော့အခုစနစ်ခွဲမှာ1280သူရေမရောက်ဖို့တော့80စင်တီမီတာလို့ဒီရဲ့နှေးရဲ့အနေထားက1200ကျော်သွားရင်သူကရေဝင်ဧရိယာတွေများသွားပြီသဘောအနှိမ့်ပိုင်းတွေရှိရလေကျွန်တော်တို့စင်တီမီတာအထက်ပိုင်းမှာဒီချောင်းနေမြောင်းနေရှိခါကြတော့သူကပြတ်ပြင်ဝင်တာတို့ရေလွန်ဧရိယာများတဲ့အတွက်ကြောင့်မို့ရေလွန်ဧရိယာထဲရေဝင်တာတို့ဖြစ်တဲ့အတွက်ကြောင့်မို့1200ကျော်ရေအထက်နှေးသွားတော့တုံ့မှာပေါ့ဒီအထက်နှေးသွားအမြန်မြန်ကြီးမတက်တော့ဘူးသူရေမနီးလေသူကရေပြက်ကငဲနေလေးတန့်လေပေါ့အဲ့လိုပေါ်မှာတနအီယို၄လောက်၅လောက်တက်တယ်ဆိုရင်တော့အဲ့ဒါဒီကြပေါ့ကျွန်တော်ချက်ချင်းကိုတင်းချောင်းချိုသွားနိုင်တဲ့အနေထားမျိုးလေး။အော်ဟုတ်ကဲ့။အခုတော့ပုံမှန်တနအီယို1တနအီယို2အဲ့လောက်ပဲ။2ဆိုတာကတော့အခုဒီအခုဒီနေ့ချားတယ်မှာနည်းနည်းနည်းနေတာပေါ့။တန့်တယ်၊နှစ်ချိန်တော့ဆက်တန့်တယ်။အခု +1 +2 အဲ့လိုမျိုးဖြစ်တယ်ပေါ့။အများကြီးမတက်ဘူးဆိုပေမဲ့လည်းဟိုသိပ်သိမ်းမချတဲ့အနေထားမျိုးရှိရပေါ့။ရေတန့်နေတော့ကောင်းဆုံးပေါ့။လောလောဆယ် +1 လောက်တက်နေရင်လည်းပဲဒါတော့ဆိုရင်မှရောက်ဖို့အလားအလာရှိရပါဘူး။ချင်းတွင်းမြေဟာဟုံးမလေးမြို့မှာ2883စင်တီမီတာဆိုရင်ရေမှန်ရောက်ရင်တပေကန့်အလိုအထိမြင့်တက်လာကတနအိနှင်း၄စင်တီမီတာနှုံးနဲ့မြင့်တက်နေကြောင်းနဲ့ဟုံးမလေးမြို့နယ်ရှိမြေကန်းတပေကျေးရွာများနဲ့ဟုံးမလေးမြို့ပေါ်ရှိမြေကန်းဘေးရက်ွက်အနေမိုင်းရက်ွက်ရှိလူနေအချို့မှာရေစတင်ဝင်ရောက်လာတာကြောင့်စတင်ပြောင်းရွှေ့နေရတယ်လို့သိရပါဗျ။ဟုံးမလေးမြို့နယ်ရှိချင်းတွင်းမြေကန်းတဘေးနေထိုင်သူကိုဇော်ဇော်ကဒီမနက်မှရေတက်အရန်မြန်လာလို့ပစ္စည်းတွေရွှေ့နေရပြီးတချို့တွေလည်းဆရွှေ့ဖို့ပြင်နေကြပြီလို့ဆိုပါတယ်။ချင်းတွင်းမြေဟာခန်းနီမြို့နယ်ဟုံးမလေးမြို့တို့မှာစိုးရိမ်ရေမှတ်ရောက်ရှိဖို့အနေငယ်သာလိုတော့တာကြောင့်မြေကန်းဘေးနဲ့အနေမိုင်းရက်ွက်မှာနေထိုင်သူများအားသတိပြုသွားလာကြဖို့တပ်ဆိုင်ရာကအတိအပေးနှိုးဆော်ထားကြောင်းလည်းသိရပါတယ်။မိုးလေဝသနှင့်ဇလားဗေဒညွှန်ကြားမှုဦးစီးဌာနကဒီနေ့နေ့လည်း2နာရီအချိန်မှာတော့မြေကြီးချင်းသတိပေးချက်တစ်ခုထုတ်ပြန်ထားပြီးချင်းတွင်းမြေဟာဖောင်းပြေမြို့မှာအဲရင်မြို့ရဲ့စွန့်ရည်ရေမှန်အောက်၄ဘေကမ်းမှာရောက်ရှိနေပြီးအဲရင်မြေဟာနောက်နှစ်ရက်အတွင်းအဲရင်မြို့ရဲ့စွန့်ရည်ရေမှန်အထက်သို့ကျော်လွန်ရောက်ရှိနိုင်တယ်လို့ပါရှိခဲ့ပါတယ်။ဒီအတွက်ဖောင်းပြေမြို့နဲ့အတွင်းရှိမြေကမ်းအနီးနဲ့မြေနေမိုင်းနေထိုင်သူများအနေနဲ့အထူးသတိပြုနေထိုင်ကြပါရန်အကြံပြုအပ်ကြောင်းအဲထုတ်ပြန်ချက်မှာပါရှိပါတယ်။